အားလုံးဘေးကင်းကာရေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့အကျိုးမပေးသေးသေးပဲဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်ဘုရားရှင်ကိုရောမြတ်ကကောင်းမှုမကောင်းမှုဆိုတဲ့နေရာမှာကောင်းမှုကိုပြုလုပ်ဖို့အများကြီးတိုက်တွန်းခဲ့တယ်လို့မကောင်းမှုကိုရှောင်ဖို့လည်းပဲအကြောင်းပြချက်တွေနဲ့ဆုံးပါခဲ့တယ်ကောင်းမှုကိုပြုပြီးသွားပြီဆိုရင်တော့မှပဲအဲ့ဒီကောင်းမှုကိုထပ်ခါထပ်ခါပြန်ပြီးလုပ်ဖို့တိုက်တွန်းတော်မူတယ်ဒီကုသိုလ်ကောင်းမှုပြုဖို့အတွက်ကိုစိတ်အလိုဆန္ဒအမြဲရှိနေဖို့ဒီကောင်းမှုကိုထပ်ခါထပ်ခါပွားနေစေဖို့ဆုံးမတော်မူတယ်အဲ့ဒီကုသိုလ်နဲ့ပတ်သက်လို့အလိုဆန္ဒရှိနေခြင်းထပ်ခါထပ်ခါပွားနေခြင်းဟာချမ်းသာခြင်းရဲ့အကြောင်းပဲမကောင်းမှုနဲ့ကောင်းမှုဆိုတဲ့နေရာမှာမကောင်းမှုပြုတဲ့သူကသူပြုတ်ထားပေမဲ့လို့သူ့မှာမကောင်းမှုအကျိုးမပေးသေးသေးရတော့ကောင်းတာတွေကိုသူမြင်နေရတယ်ဒါပေမဲ့မကောင်းကျိုးပေးပြီဆိုတဲ့အချိန်ရောက်ရင်တော့မကောင်းကျိုးတွေကိုပဲတွေ့မြင်ရတော့မှာအတိတ်ကပြုခဲ့သောကောင်းကံမကောင်းကံရောနှောနေတဲ့အတွက်ကြောင့်လောလောဆယ်သူ့မှာအကုသိုလ်အကျိုးမပေးသေးလို့ပျော်ပျော်ပါပါလုပ်နေတာမဖြစ်သင့်ဘူးလို့မြတ်စွာဘုရားဆုံးမဒီလိုပဲကောင်းမှုကုသိုလ်ပြုထားပေမဲ့လို့ကောင်းမှုအကျိုးကမပေးသေးဘူးဆိုလို့ရှိရင်မကောင်းတဲ့အာရုံတွေပဲတွေ့မြင်ရတယ်။ဒါပေမဲ့ကောင်းမှုအကျိုးပေးဖို့အခါရောက်လာရင်တော့ကောင်းမှုပြုတဲ့သူဟာကောင်းကျိုးတွေကိုပဲတွေ့မြင်ရတော့မှာ။ပြစ္ဆုတ်ဘံဘဝမှာတော့လူအမျိုးမျိုးနဲ့အထွေထွေနဲ့နေကြတာ။ကိုလိုကြီးပဲစိတ်ရှိတဲ့သူတွေမဟုတ်ဘူး။ကိုကသီခံစိတ်ရှိပေမဲ့ကိုအနာကလူတွေကတိခံစိတ်မရှိတဲ့သူတွေများနေတတ်တယ်။ကိုကမေတ္တာစိတ်ရှိပေမဲ့ကိုမြင်ရတဲ့သူတွေကမေတ္တာကင်းတဲ့သူတွေဖြစ်ကောင်းဖြစ်နေလိမ့်မယ်။လောဘသားများဒေါသသားများမောဟသားများဆိုတဲ့အခါကျတော့အကုသိုလ်တွေနဲ့ပျော်မွေ့နေတဲ့လောကကြီးထဲမှာအကုသိုလ်အနှိဋ္ဌာယုံတွေတွေ့ရမှာဓမ္မတာပဲ။ဒါပေမဲ့မြတ်စွာဘုရားကကုသိုလ်ကောင်းမှုများများလို့ကိုကိုယ်တိုင်ရဲ့ဖြူစင်မှုကသာအထူးကအကျိုးပေးခြင်းရောက်လာပါလိမ့်မယ်မကောင်းမှုလုပ်ထားတဲ့သူတွေကလည်းသူတို့အကျိုးပေးခြင်းဆိုလာရှိပါတယ်မရှိပဲမနေဘူးအဲ့ဒီအကျိုးပေးခြင်းရောက်ရင်တော့သူတို့မကောင်းကျိုးတွေကြီးပဲတောက်လျှောက်မြင်ရတော့မှာအခိုက်အတန့်အားဖြင့်အကျိုးမပေးသေးလို့သူတို့သာကောင်းသာနေလိမ့်မယ်ကောင်းတာကောင်းကောင်းတာတွေမြင်ကောင်းမြင်နေလိမ့်မယ်သို့တော်လည်းမကောင်းကျိုးပေးခြင်းတန်ပြီဆိုရင်တော့နားချိန်မရတွေ့လိမ့်မယ်ဒီတိုင်းပဲကောင်းမှုကုသိုလ်ပြုတဲ့သူလက်ထိအတိုင်းပဲအခြေအနေအရရကြောင့်ကုသိုလ်လုပ်တာပြင်မဲ့မကောင်းတာတွေတွေ့နေရတဲ့ဆိုတာအကျိုးပေးခြင်းမတန်သေးလို့အကျိုးကမပေးဘူးဆိုတာမရှိဘူးပေးမှာပေးတဲ့အချိန်ကြရင်တော့ကောင်းကျိုးတွေဆင့်ကဆင့်ကရလိမ့်မယ်ဒါကြောင့်စိတ်ရှည်စွာတန်စွာနဲ့ကုသိုလ်ကောင်းမှုပြုကြရတယ်အဓိကကတော့ကောင်းမှုကုသိုလ်ပြုတဲ့သူတွေဟာစိတ်ရှည်တယ်သီးခံတယ်အရာရာပေါ်မှာအကောင်းမြင်စိတ်ထားပေးတယ်အကောင်းမြင်စိတ်ထားဆိုပေမဲ့လောကီမှာတင့်တော်ကြီးမတင့်တော်ကြီးကိစ္စတွေကတော့သူဆုံးဖြတ်ပြီးတော့လှုပ်သွားမှာပါပဲ။နောက်မြတ်စွာဘုရားကမကောင်းမှုနဲ့သက်သက်ရင်အနှဲငယ်သောမကောင်းမှုကိုဒါလေးကငါ့ကိုအကျိုးရောက်လာမှာမဟုတ်ဘူးဆိုပြီးတော့မထီမြတ်မြင်မပြူကောင်းဘူး။မိုးရေပေါက်တွေကြပါများလာတဲ့အခါကျလို့ရှိရင်ရေအိုးပြည့်သွားသလိုပဲအဲ့ဒီအနှဲငယ်သောမကောင်းမှုလေးတွေလှုပ်တာများသွားရင်တော့မကောင်းမှုကြီးနဲ့ပြည့်သွားလိမ့်မယ်။ဒါကြောင့်သတိထားဖို့လိုကြောင်းမြတ်စွာဘုရားဟောတယ်။အကျိုးပေးခြင်းမတန်သေးလို့အကျိုးမပေးသေးတာကိုအထင်မသေးလိုက်နဲ့။အကျိုးမပေးဘူးဆိုတာမရှိဘူး။အားလုံးကိုလေ့လာကြည့်မယ်ဆိုလို့ရှိရင်မသေးခင်မှာတံပြန်အကျိုးတွေပြန်ပြီးတော့ခံစားသွားကြရတာကြီးပဲ။ဒါကြောင့်တရားနာသူပေါင်းသူတော်ကောင်းတို့မိမိရဲ့ကောင်းမှုကိုသာစုနိုင်၍ဒုက္ခရောက်သူလူအများပေါ်မှာလည်းကိုချင်းစာစိတ်ထားနိုင်ကြကမိမိရဲ့အပျော်များမိမိရဲ့တရားလက်လွတ်ဖြစ်မှုများကိုထိမ့်သိမ့်ပြီးတော့ငညာမှုများနဲ့ဖေးမမှုများနဲ့မေတ္တာကရုဏာစတဲ့တရားတွေကိုလက်တွေ့ကျင့်သုံးရင်းနဲ့လောကကောင်းကျိုးဆောင်ရွက်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အားလုံးအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ